abnormal noise တွေကြားလာလို့ဒီ vibration တွေဖြစ်အရင်ဖြစ်နေတာလို့ဆိုလို့ရှိရင်တော့သက်ဆိုင်ရာ engineer ကိုအကြောင်းကြားဖို့လိုတယ်ပေါ့နော်ဒါ air cooling type air compressor အတွက်ဒီ watch ယူရမယ့် point တွေပြောပြပါတာဖြစ်ပါတယ်ဒီတာဝန်ရှိတဲ့ engineer တွေအနေနဲ့ပေါ့ကျွန်တော်တို့တတ်မှတ်ထားတဲ့ running hour ရောက်လို့ရှိရင်ဒီကျွန်တော်တို့စီ crankcase wine လဲတာတို့ဒီ wine filter တွေဖြုတ်ဆေးတာတို့နောက်ပြီးတော့ cramping တွေနောက်ပြီး shape တွေပွန်းစားမှုရှိမရှိဒါမှရှိမရှိတွေကျွန်တော်တို့ဂျာနယ်တွေဖြုတ်ဆေးတာဖြုတ်စစ်တာတို့ပေါ့လောက်ရပါမယ်နောက်ပြီးတော့ liner တွေပွန်းစားတာ piston ring တွေကျိုးနေလားနောက် piston တွေ damage ဖြစ်နေလားဒါတွေစစ်ရမယ်နောက်ပြီးတော့ကျွန်တော်တို့ဒါဘယ်လိုပြောမလဲဘားတွေပေါ့နော် air bar တွေကောင်းမကောင်းပုံမှန် spray တွေလုံးမလုံးပေါ်စားမှု damage ထိခိုက်မှုရှိမရှိဒါတွေကိုအများနဲ့ဖြုတ်စစ်နေရပါမယ်တမတ်ထားတဲ့ running hour ရောက်လို့ရှိရင်ကျွန်တော်ဖြုတ်ပြီးတော့စစ်ဆေးရမှာပေါ့နော်နောက်တစ်ခုကတော့ alloder bar ပေါ့ခုနကကျွန်တော်ပြောလို့ alloder bar တွေကိုဖြုတ်ပြီးတော့စစ်ဆေးမှုတွေလုပ်ရမယ်နောက် drain bar တွေကောင်းမကောင်းနောက်ပြီးတော့မှ separator တွေကောင်းမကောင်းဒါတွေကိုကျွန်တော်ဖြုတ်ဆေးရမယ်နောက် safety bar တွေ safety bar တွေdamage တွေဖြစ်နေလားဒါမှမဟုတ်ပြုတ်ထွက်နေလားထိခိုက်ပွန်းပဲမှုရှိနေလားဆိုတာကိုလည်းကျွန်တော်တို့အမြဲတမ်းစစ်ဆေးနေရမှာပေါ့နော်ဒါဆိုလို့ရှိရင်တတ်မှတ်ထားတဲ့ running hour မှာကျွန်တော်တို့လုပ်ရမယ့် maintenance ကိုပုံမှန်လုပ်သွားလို့ရှိရင်တော့ဒီ air compressor system တစ်ခုလုံးနဲ့ဒီ air compressor ကတော့ကျွန်တော်ကောင်းပါပါနောက်ပြီးတော့ cooling system ဘိုင်းမှာဖြစ်တဲ့ဒီ air fan တွေမှာဖုံးတွေကြီးတွေကတ်နေလားဒါတွေကတော့ပုံမှန် maintenance ကျွန်တော်တို့ cleaning လုပ်မယ်chemical နဲ့ကျွန်တော်တို့compress air ကိုပဲပြန်ပြီးအသုံးပြုပြီးတော့ chemical နဲ့ကျွန်တော်တို့ဒီ fan တွေကိုဆေးတာတို့ဒီ cooling fan တွေကြားထဲမှာအညစ်အကြေးတွေဖုံးတွေကတ်နေတာတွေကိုကျွန်တော်ဆေးတာတို့အဲ့ဒါမှ cooling effect ပိုကောင်းပြီးတော့ air compressor efficiency မကျမှာပေါ့နော်အဲ့လိုမျိုးတွေဖြုတ်ဆေးတာတို့ကိုကျွန်တော် engineer တွေကလှုပ်ဆောင်ရမယ့်အရာတွေကိုပြောပြသွားတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ water cool type air compressor ဒီ air compressor ကလည်း demo တော်များများမှာအသုံးပြုပါတယ်အများဆုံးတွေ့ရပါတယ်ဘာဖြစ်လို့လဲသူက water cooling type ဖြစ်ပါတယ်သူက sea water နဲ့ဒီ heat exchanger တစ်ခုနဲ့ဒီ sea water နဲ့ဒီ air compressor ထဲမှာcirculation လှည့်နေတဲ့ဒီ cooling jacket water ပေါ့နော်ကျွန်တော်ပြောလို့အဲဒီရေချို water ကိုဒီ sea water နဲ့ကျွန်တော် cooling ပေးပြီးတော့ဒီရေချိုပြန်ပြီး cooling လုပ်တယ်လုပ်ပြီးတော့မှဒီ cooling နဲ့ပဲဒီ air compressor ကိုပြန်ပြီးတော့ cooling ပေးပါတယ်သူရဲ့air compressor water cool type နဲ့ air cool type air compressor တွေမှာသူရဲ့ကွာဟာချက်ကတော့ water cool ကတော့ဒီရေနဲ့ cooling လုပ်တဲ့အတွက်ကြောင့် cooling effect ပိုပြီးကောင်းတာပေါ့နော်ဒါပေမဲ့air cooling လောက်ကိုသူ air cooling ကသူ့လောက် cooling effect မကောင်းပေမဲ့သူက maintain တဲ့အနေနဲ့အရင်ကနေပါတယ် water cool ကြတော့ဒီရေဖြစ်တဲ့အတွက်ကြောင့် water tube တွေ gasket တွေနောက်ဒီ water heat exchanger ရဲ့ treatment water treatment တွေcorrosion မဖြစ်အောင်ဒီ leakage မဖြစ်အောင်ယိုစိမ့်မှုမရှိအောင်အဲ့ဒါတွေကအများကြီး maintenance ပိုသွားတာပေါ့နော်ဒီ air cooling ထက်ကိုပိုပြီးတော့ဒီ water cooling ရဲ့ maintenance တွေကပိုပြီးပိုသွားတာပေါ့နော်ဒါပေမဲ့ efficiency ချင်းပြန်ကြည့်တော့လေတူပဲဆိုတော့အခုနောက်ပိုင်းသင်္ဘောတွေမှာ air cooling တိုက်တွေကိုပိုပြီးတော့နောက်ပိုင်းစောက်တဲ့သင်္ဘောတွေမှာ air cooling တိုက်တွေကိုပိုပြီးအသုံးပြုနေတာကိုတွေ့ရပါတယ်ဒီ water cooling type air compressor ကအများသောအားဖြင့် two state လာပါတယ် first state second state ရဲ့တချို့စက်တွေမှာဆိုလို့ရှိရင် piston နှလုံး cylinder နှလုံးနဲ့ first state second state ခွဲထားတယ်တချို့စက်တွေမှာဆိုလို့ရှိရင်တော့ piston တစ်လုံးပဲ cylinder တစ်လုံးတည်း piston design ကိုပြောင်းပြီးတော့ first state second state ဆိုပြီးတော့ပြောင်းထားတာဖြစ်ပါတယ်အခုကျွန်တော်ပြောမဲ့compressor type ကတော့ piston တစ်လုံးတည်းပဲအပေါ်ချမ်းကို low pressure side လုပ်ပြီးတော့ piston design ပြောင်းပြီးတော့အောက်ချမ်းကို second state high pressure side အနေနဲ့သုံးပြုထားပါတယ်သူရဲ့လုပ်ပုံကတော့ပုံမှန်တိုင်းပါပဲ air filter နဲ့သစင် low pressure side နဲ့ဒီ air low pressure bar ကိုဖြတ်ပြီးတော့မှ compress လုပ်တယ် temperature တက်လာတဲ့လေတွေကိုသူကကျွန်တော်တို့ intercooler တွေကိုအရင်ဝင်တယ် intercooler ထဲမှာကြတော့ဒီ cooling water တွေအများအားဖြင့်ဖြတ်တန်းစီးဆင်းနေတယ်ဒီ cooling water ကပတ်နဲ့ cooling water ပတ်နဲ့ဒီ cooling ဒီ air compressor body တစ်ခုလုံးကို cooling လုပ်တယ် after cooler intercooler အကုန်လုံး cooling လုပ်နေတယ်
အဲ့ဒီချိန်မှာဒီ intercooler တွေကိုဖြည့်ဆည်းပြီးတော့ဒီ temperature တက်နေတဲ့ compressed air တွေကို cooling လုပ်တယ်အဲ့ compressed cooling လုပ်ထားတဲ့ air တွေကိုနောက်ပြီးတော့ separator drain separator wine separator ပေါ့နော်အဲ့ဒါနဲ့စစ်ထုတ်ပြီးတော့မှတို့ second state တွေကိုဆက်သွားတယ် second state ထဲမှာ compress ထပ်လုပ်ပြီးတော့ high pressure နဲ့ temperature တက်နေတဲ့ compressed air တွေက second state after cooler တွေကိုဝင်ပြီးတော့ cooling လုပ်တယ်cooling လုပ်ပြီးတော့မှcooling လုပ် temperature ကျသွားတဲ့လေတွေကိုမှတို့က distant air receiver တွေကိုအဲ့လိုတာပါနေdistant ကျွန်တော်တို့ထည့်တယ်ပေါ့နော်ဒီမှာလည်းအဲ့လိုတာပါရှိတယ် automatic အဲ့လိုတာပါလည်းဒီမှာလည်းအရေးကြီးတဲ့အစိတ်ပိုင်းတစ်ခုမှာရှိပါတယ်ဒီ water cool type air compressor ကို work keeping point တွေကလည်းအရင်တိုင်းမှာပဲကျွန်တော်တို့lead pressure, sea pressure နောက်ပြီးတော့ temperature တွေကိုစောင့်ကြည့်ရမယ်ဒီမှာပါပို့ပြီးစောင့်ကြည့်ရမယ်ဆိုတော့ water flow ပေါ့နော် cyclically ရှိရဲအဲ water flow ကောင်းမကောင်းလဲကျွန်တော်တို့စောင့်ကြည့်ရမယ်နောက်ပြီးတော့ဒီ inner cooler after cooler မှာ gasket တွေရှိရဲ gasket တွေပေါက်နေလားရေတွေ liquid ဖြစ်နေလားယိုစိမ့်နေလားဒီ gasket ထဲကနေလေတွေထွက်နေလားလေယိုစိမ့်လားရေယိုစိမ့်လားဒါတွေကိုစောင့်ကြည့်ရမယ်နောက်ပြီးတော့အဲ့လိုတာပါတွေoil level တွေ oil pressure တွေဒါပုံမှန်အတိုင်းစောင့်ကြည့်ရမှာဖြစ်ပါတယ်ပုံမှန်မဟုတ်တဲ့အရာတွေတွေ့လို့ရှိရင်တော့သက်ဆိုင်ရာ engineer ကိုကြောင်းကြားရမှာဖြစ်ပါတယ်တာဝန်ရှိတဲ့ engineer တွေကတော့ခုနလိုပဲကျွန်တော်တို့ running hour ရှိတယ်အဲဒီ running hour မှာလိုအပ်တဲ့ maintenance တွေလုပ်ရမှာဖြစ်တယ်ဒီမှာ water cooling type ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က heat exchange တာပေါ့နော်အဲဒီကောင်ကိုအမြဲတမ်းဖြုတ်စေပြီးတန်ရှင်းရေးလုပ်နေရမယ်ရေစီရေ flow ကောင်းပေါ့နော်နောက်ပြီးတော့ဒီ intercooler after cooler မှာရေကျုလေးတွေရှိတယ်အဲကောင်းများ leakage ရှိမရှိလေယိုစိမ့်မှုရေယိုစိမ့်မှုရှိမရှိနောက် gasket ပေါက်ပြဲမှုရှိမရှိဒါတွေကတော့ကျွန်တော်တို့ခုန air cooling type ထပ်ပို့ပြီးတော့ view ဆိုင်ရမယ် water cooling type ပေါ့နော်ပို့ပြီး view ဆိုင်ရမယ်အဲအလုပ်တွေပို့သွားတယ် heat exchange တာ plate တွေဆေးတာကျူတိုက်ဆိုကျူထိုးတာတို့အဲ့လိုမျိုးတွေပို့ပြီးလုပ်ရမယ်နောက်ပြီးတော့ thermostatic control bar တွေအဲ့ဒါတွေလည်းကျွန်တော်တို့ဘယ်လိုပြောမလဲအရေအပူအလွန်ကျွံနေမဖြစ်အောင်ဒီ overload တွေမဖြစ်အောင်ရေ temperature အရင်တက်တာတွေမဖြစ်အောင်လို့ကျွန်တော်တို့စောင့်ကြည့်ရမှာဖြစ်ပါတယ်ဒါကြောင့်ရေ water cooling တိုက်ရဲ့အားသာချက်ကတော့ cooling ပို့ပြီး effect ကောင်းပင်မဲ့သူ့ရဲ့ maintenance တွေကပို့ပြီးတော့ဒီ air cooling တက်ပို့ပြီးတော့အလုပ်ရှုပ်တာပေါ့နော်နောက်ရေပန့်တွေပေါ်လာမယ်နောက် bearing seal တွေပုံမှန်ဟုတ်မဟုတ်တွေနောက်ဒီရေကျု flow rate ဒီ cycle တွေ tension ရေလောက်တာဒီ flow rate တွေကောင်းမကောင်းလို့အဲ့ဒါကြီးလောက်ရမှာပေါ့နော်အဲ့ဒါကြီးပို့ပြီးတော့ကျွန်တော်တို့ကပို့ပြီးတော့ဂယူးဆက်ရမှာပေါ့ဒီ air cooling type ပေါ့အဲဒီ water cooling type အတွက်ပေါ့နော်ဒီအဲ water cool heat exchange တွေမှာလည်းဒီ chemical cleaning တွေလိုအပ်လို့ရှိရင် chemical cleaning တွေလုပ်ရမယ်ဒီ circulation water ကိုလည်း treatment ကျွေးရမယ် deposit တွေမတက်အောင်ပေါ့နော်အဲ့လိုမျိုးတွေလုပ်ရမှာပေါ့အဲ့ဒါတော့ဒီ water cooling type အတွက်ပို့ပြီးတော့ပို့သွားတဲ့ maintenance fee တွေပေါ့နော်အဲ့ဒါတွေအတွက် maintenance လုပ်ရမယ့်အလုပ်တွေပို့သွားတဲ့ air cooling တက်တော့နော်အဲ့ဒါကြောင့်လေကျွန်တော်တို့ air cooling type air compressor ကိုပို့ပြီးအသုံးပြုကြရပါနော်ဟုတ်ကဲ့အခုကျွန်တော်ပြောသွားတာကတော့ air cooling type air compressor နဲ့ water cooling type air compressor ကိုနှိုင်းယှဉ်ပြီးတော့ပြောသွားရဲသူတို့အလုပ်လုပ်ပုံတွေအရေးကြီးတဲ့အစိတ်အပိုင်းတွေဘယ်ကောင်တွေကို check point လုပ်ရမယ်wildlife housekeeping တမိုင်းပဲဘယ်ကောင်တွေကို check point လုပ်ပြီးတော့ engineering တွေဘယ်လို check point လုပ်ရမလဲဆိုတာကိုပုံမှန်အကြမ်းပြင်းကျွန်တော်ပြောသွားတာဖြစ်ပါတယ်ပို့ပြီးတိကြကြနားလေခြင်းနဲ့ဆိုလို့ရှိရင်တော့ instruction တွေဖတ်ပြီးတော့ကျွန်တော်တို့ဆရာတွေရဲ့post တွေကိုပို့ပြီးတော့တကယ်ဝင်လေ့လာဖို့တိုက်တွန်းကြပါတယ်ခင်ဗျအားလုံးပဲကျေးဇူးတင်ပါတယ်